မင်္ဂလာပါခင်ဗျာ2023ခုနှစ်ဇူလိုင်လ28ရက်နေ့မှာဩဂုတ်လ3ရက်နေ့အထိမြန်မာတက္ကသိုလ်1385ခုနှစ်ဒုတိယဝါဆိုလဆန်း17ရက်နေ့မှာလပ်ပြည့်ကျော်2ရက်နေ့အတွင်းဖြစ်ပေါ်နိုင်တဲ့စိုက်ပျိုးရေးမိုးလေဝသအခြေအနေခန့်မှန်းချက်များကိုနေပြီးတော့မိုးလေဝသနဲ့ဆက်လာပြီးတာညွှန်ကြားမှုစည်းထဏမှာထုတ်ပြန်ကြေညာပါမယ်ခင်ဗျာမင်္ဂလာပင်လယ်ရောအခြေအနေရတော့မင်္ဂလာပင်လယ်ရောမှာလေပြင်းနဲ့ရဝန်တစ်ကြိမ်ဖြစ်ပေါ်နိုင်ပါတယ်အနောက်တောင်ဘက်သို့လေဟာကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်ရောတို့မှာအာအတင်တင်မှအာကောင်းနိုင်ပါတယ်မိုးရသွန်နိုင်မှုအခြေအနေခံမှန်းချက်များအနေနဲ့ရတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္လေးတိုင်းဒေသကြီးနဲ့မကွေးတိုင်းဒေသကြီးတို့မှာနေရာကျဲကျဲမှနေရာစိတ်စိတ်နဲ့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်အေရဝတီဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရှမ်းပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာအနှံပြားမိုးထိပ်ချုံရွာပါမယ်အမြင့်ဆုံးပူချိန်အခြေအနေခံမှန်းချက်များအနေနဲ့ရတော့စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရှေ့ပိုင်းနဲ့ကချင်ပြည်နယ်တို့မှာ97ဒီဂရီဖာရန်ဟိုက်မှ100ဒီဂရီဖာရန်ဟိုက်အတွင်းပဲခူးတိုင်းဒေသကြီးအနောက်ပိုင်းတောင်ပိုင်းရန်ကုန်တိုင်းဒေသကြီးအေရဝတီဒေသကြီးတနင်္သာရီတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းအရှေ့ပိုင်းရခိုင်ပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာ87ဒီဂရီဖာရန်ဟိုက်မှ90ဒီဂရီဖာရန်ဟိုက်အတွင်းနဲ့ရှမ်းပြည်နယ်တောင်ပိုင်းနဲ့ချင်းပြည်နယ်တို့မှာ87ဒီဂရီဖာရန်ဟိုက်မှ80ဒီဂရီဖာရန်ဟိုက်အတွင်းရှိနိုင်ပါတယ်အနေအဆုံးပူချိန်အခြေအနေခန့်မှန်းချက်များအနေနဲ့အားလည်းချင်းပြည်နယ်မှာ56ဒီဂရီဖာရန်ဟိုက်ခန့်စကိုင်းတိုင်းဒေသကြီးထပ်ပိုင်းပဲခူးတိုင်းဒေသကြီးရှေ့ပိုင်းအေရဝတီဒေသကြီးတနင်္သာရီဒေသကြီးရှမ်းပြည်နယ်ရခိုင်ပြည်နယ်နဲ့ကယားပြည်နယ်တို့မှာ63ဒီဂရီဖာရန်ဟိုက်မှ83ဒီဂရီဖာရန်ဟိုက်အတွင်းနဲ့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးအနောက်ပိုင်းတောင်ပိုင်းရန်ကုန်တိုင်းဒေသကြီးကချင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာ84ဒီဂရီဖာရန်ဟိုက်မှ84ဒီဂရီဖာရန်ဟိုက်အတွင်းရှိနိုင်ပါတယ်လေတို့ဆိုတိုင်းစားအခြေအနေခံမှန်းချက်များအနေနဲ့ရတော့မကွေးတိုင်းဒေသကြီးနဲ့မန္လေးတိုင်းဒေသကြီးတို့မှာ66ရာခိုင်နှုန်းမှာ89ရာခိုင်နှုန်းအတွင်းစကိုင်းတိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းအရှေ့ပိုင်းကယားပြည်နယ်ပဲခူးတိုင်းဒေသကြီးအနောက်ပိုင်းရန်ကုန်တိုင်းဒေသကြီးနဲ့မွန်ပြည်နယ်တို့မှာ88ရာခိုင်နှုန်းမှာ88ရာခိုင်နှုန်းအတွင်းနဲ့ချင်းပြည်နယ်ရခိုင်ပြည်နယ်အေရဝတီဒေသကြီးရှမ်းပြည်နယ်တောင်ပိုင်းပဲခူးတိုင်းဒေသကြီးအရှေ့ပိုင်းတောင်ပိုင်းကရင်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာ89ရာခိုင်နှုန်းမှာ69ရာခိုင်နှုန်းအတွင်းရှိနိုင်ပါတယ်။ပင်ခွေ့ရင်ခွေ့ပြန်နှုန်းအခြေအနေခံမှန်းချက်များအနေနဲ့ရတော့ချင်းပြည်နယ်ရခိုင်ပြည်နယ်ပဲခူးတိုင်းဒေသကြီးအနောက်ပိုင်းတောင်ပိုင်းရှမ်းပြည်နယ်တောင်ပိုင်းကယားပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာ17မီလီမီတာမှ22မီလီမီတာအတွင်းနဲ့ကျန်တိုင်းဒေသကြီးနယ်ပြည်နယ်တို့မှာ23မီလီမီတာမှ33မီလီမီတာအတွင်းရှိနိုင်ပါတယ်။မြေစီလောအောင်ရေအခြေအနေခံမှန်းချက်များအနေနဲ့ရတော့မကွေးတိုင်းဒေသကြီးနယ်မန္တလေးတိုင်းဒေသကြီးတို့မှာ6တွေ့အခြေအနေစကိုင်းတိုင်းဒေသကြီးအောက်ပိုင်းနဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာဆို့ဆို့အခြေအနေနဲ့ကျန်တိုင်းဒေသကြီးနယ်ပြည်နယ်တို့မှာပြေဝအခြေအနေမှာရှိနိုင်ပါတယ်။စိုက်ပျိုးရေးမိုးလေဝသအခြေအနေခံမှန်းချက်များကိုကြည့်ရှုနေကြတယ်မိဘဗီဒီယိုအပေါင်းကိုစိတ်နှပြကျမ်းမာချမ်းသာကြပါစေခင်ဗျာ